MPP နဲ့တက်နေအကြောင်းရတော့ Maximum Hero နှစ်ကောင် တော့ကာရီပဲဖြစ်ပါတယ်ကာရီကတော့ကျွန်တော်တို့အဓိကသူကdamage ရမှာကာရီဆိုတဲ့ hero ကဘာလို့ပြောမလဲသူ့ဘယ်အညာဒီဘက်အညာမကောင်းတာလို့မရဘူးပေါ့နော်အဲ့ဒါကို fan drama ကနေသူ့ခွာတယ်အဲ့တော့ဒီတော့နေတော့ဒီအခုလိုပြကျွန်တော်တို့ခရီးနဲ့ခရီးရ run မှာတအားကျန်းနေမယ်ခရီး run နေမှာတအားကျန်းဝဲမှာတအားကျန်းနေမှာဆိုတော့ anime ကနေဘာ damage နဲ့ပဲကတ်တယ်တားလို့မရပါဘူးဘာလို့ခရီးမှာ true damage ပါအဲ့တော့ဘယ် defense item နဲ့ပဲကတ်ခရီးကိုကောင်းလာလို့မရပါဘူးဒါတော့ hero တော့ကျွန်တော်ရဲ့Leslie ပဲဖြစ်ပါတယ် Leslie ကတော့အဓိကတော့သူ့ရဲ့တော့မတူတာတက်တာတော့သူက Leslie ဒီသူ့ရဲ့ဘယ်လိုပြောမလဲသူရတဲ့ visit အတက်တွေပါလေအားကိုးရတာပေါ့နော် Leslie ကကျတော့သူ့ရဲ့သူ့ damage ပေါ့သူ့ရဲ့ကိုကြီးလိုပဲသူ့ damage ရှိရဲတော့ဆက်စုပါလားအဲ့လိုပဲလည်းထိုင်ပါတော့အဲ့တော့ Leslie က first time ရသူတို့ကလည်း Basket ကြီးသွားပါတယ်အဲ့တော့ Basket နဲ့သွားတာဖြစ်တဲ့ကြောင့် Leslie က true damage ရဖြစ်တယ်အဲ့တော့ဘယ်တစ်ပတ်အညာထဲမှာထောင်ကောင်းတာလို့မရဘူးပေါ့နော်အဲ့တော့ red မှာ temp player ကြီးနဲ့ Leslie တော်လေးကိုကြောက်ကြတယ်အဲ့ဒါကြောင့် Leslie က true damage မှာပါတဲ့မန်ဟီရိုတယောက်လည်းဖြစ်နေတာဖြစ်ပါတယ်တော်လေးကိုလည်းဒီမသမားနဲ့ကောင်က run မှာပါပြီဘာလို့ဒီတက်နေတော်လေးကိုကြောက်ရမှာဒီပြောတာလားတော်လေးရဲ့ဆိုးရဟုတ်ပါလားဒီပြောတာမြေ brother ကိုစမ်းနိုင်နေတဲ့ပုဒ်ဘော်ရာကဆက်နိုင်ပြီးကိုကဒီမြောင်းနေတဲ့ကောင်ကကြီးရဲ့ဒီပြောတာ